ဟုတ်ကဲ့ပါဆက်လက်ပြီးတော့တင်ဆက်ပေးခြင်းနဲ့ဒါနောက်ထပ်ဒီနိုင်ငံတကာသတင်းဆောင်ရာတစ်ခုကတော့ဆီးရီးယားနယ်စပ်မှာတူရကီတိုက်ခိုက်မှုကြောင့်ဒါ25ဦးသေဆုံးခဲ့တယ်ဆိုတော့နိုင်ငံတကာသတင်းဆောင်ရာပဲဖြစ်ပါတယ်တူရကီနိုင်ငံဟာဆိုရင်ဒါတူရကီဆီးရီးယားနယ်စပ်ကခတ်လက်နက်ကင်တွေနဲ့ IS စစ်သွေးကြွတွေကိုလေကြောင်းတိုက်ခိုက်တာတွေနဲ့လက်နက်ကြီးနဲ့တိုက်ခိုက်တာတွေကိုပြုလုပ်နေရဖြစ်ပါတယ်ဒါနယ်စပ်မြို့ဒါဂျာရာဘလတ်မြို့မှာပြုလုပ်တဲ့တိုက်ခိုက်မှုတွေအတွင်းမှာဆိုရင်ခတ်လက်နက်ကင်25ဦးထပ်မံနေသေဆုံးထားခဲ့ရလဲဖြစ်ပါတယ်ဟုတ်ပါတယ်ဒီသေဆုံးသူတွေကတော့ခါစစ်သွေးကြွအဖွဲ့ဝင်တွေဖြစ်တယ်ဆိုပြီးတူရကီဘက်ကနေတော့ပြောထားပါတယ်ဒါပေမဲ့လည်းတူရကီရဲ့တိုက်ခိုက်မှုတွေကြောင့်ပဲသေဆုံးသူ40နီးပါးအထိရှိပြီးတော့အများစုကတော့အရက်သားတွေဖြစ်တယ်ဆိုပြီးစောင့်ကြည့်ရင်အဖွဲ့တစ်ခွဲကနေတူရကီရဲ့ပြောကြားချက်ကိုတုံ့ပြန်ထားတာပါသေဆုံးတဲ့အရေအတွက်ကွဲပြားမှုတွေရှိနေပေမဲ့လည်းဆီးရီးယားနိုင်ငံတွေကစစ်ရေးလှုပ်ဆောင်မှုတွေတိုးမြင့်နေတာကိုတော့အခုအသေးပြောက်နှုန်းကနေပြသနေတယ်ဆိုပြီးတော့လည်းသိထားရပါတယ်ဟုတ်ပါတယ်တူရကီဟာဆိုရင်ဒါ IS နဲ့ခတ်လက်နက်ကိုင်တွေကိုဒါနှိမ်နှင်းနဲ့ထိုးစစ်ကိုဆိုရင်ဗုဒ္ဓပီးခဲ့တဲ့ပေါ့နော်ဗုဒ္ဓဘူးနေကလေးကစတင်ပြီးတော့ဆောင်ရွက်နေရလဲဖြစ်တယ်ဂျာရာဘလတ်မြို့ကို IS တွေကဒါထိန်းချုပ်ထားတဲ့အခြေအနေလက်ရှိနေရဖြစ်ပါတယ်ဒါပေမဲ့လည်းတူရကီဟာဆိုရင်သူ့နယ်စပ်တစ်လျှောက်မှာခတ်လက်နက်ကိုင်တွေကနေမျိုးတွေကိုထိန်းချုပ်ထားနိုင်တာကိုဟန်တားဖို့အတွက်မှာဒါလှုပ်ဆောင်နေရဖြစ်တဲ့အတွက်လက်ရှိမှာဆိုရင်တော့ခတ်လက်နက်ကိုင်တွေအနေနဲ့ကအန်ကာရာရဲ့နှိမ်နှင်းမှုတွေကိုခံနေရတဲ့ပုံပေါ်နေဆိုပြီးတော့လည်းဒါပြောကြားထားတာလည်းဖြစ်ပါတယ်။ဟုတ်ကဲ့ပါ။ဒါကတော့ဆီးရီးယားနယ်စပ်မှာဆိုရင်ဒါတူရကီတိုက်ခိုက်မှုကြောင့်ဒါပေါ့နော်25ဦးထပ်မံနေတိုက်ဆုံးခဲ့တယ်ဆိုရက်ဒါသတင်းဆောင်ရာကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ဟုတ်ပါတယ်။အခုဆိုတော့နိုင်ငံတကာသတင်းအကြောင်းအရာတွေကိုတင်ဆက်ပေးခဲ့တာလည်းဖြစ်ပါတယ်ရှင့်။